အားလုံးမင်္ဂလာပါခင်ဗျာကျွန်တော်တို့ Knowledge Corridor Channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်တို့ Channel ဟာသမိုင်းကြောင်းတွေနဲ့ဗဟုသုတရစေမယ့်အကြောင်းတွေကိုအဓိကထားတင်ဆက်ပေးနေတာမို့လို့တချို့သောမိတ်ဆွေတွေအတွက်ပြင်ဆင်အောင်ကောင်းနိုင်ပါတယ်အဲ့ဒီလိုတင်ဆက်ပေးတဲ့အခါမှာလည်းအကူအကားပေါင်းများစွာနဲ့တင်ဆက်ပေးနေတာဖြစ်လို့အငင်းပွားမယ်ဆိုရင်တော့ကျွန်တော်တို့မှာအကူအကားခိုင်မာဖို့ရှိပါတယ်အဲအခုလိုခိုင်မာတဲ့အကူအကားတွေနဲ့ပဲထပ်မှန်ပြီးပြောပြချင်တာကလောင်မင်းတရားကြီးရဲ့လက်ယုံတွေအကြောင်းပါအရင်ကလည်းကျွန်တော်တို့ channel မှာမြန်မာတို့ရဲ့ထင်ရှားခဲ့တဲ့မင်းသုံးပါးအကြောင်းကိုတင်ဆက်ပေးပြီးသားဖြစ်လို့မကြည့်ရသေးရင်အောက်ကဖော်ပြပေးထားတဲ့ link မှာဝင်ရောက်ကြည့်ရှုနိုင်ပါတယ်။ season လေးမစခင်မှာကျွန်တော်တို့ channel ကို subscribe လုပ်ပေးထားပါအောင်နော်။ကျွန်တော်တို့ channel မှာ facebook page နှစ်ခုရှိနေပြီးသင်နှစ်သက်ရာ page ကို like and support လုပ်ပေးထားနိုင်ပါတယ်။ဒါအပြင် video အသစ်တင်တိုင်းသိရအောင်လို့လည်းခေါင်းလောင်းပုံလေးကိုနှိပ်ပေးထားပါအောင်နော်။ဗီဒီယိုတွေကိုမြန်မာစံတော်ချိန်ညနေ9နာရီမှာတင်ဆက်ပေးနေတာပဲဖြစ်ပါတယ်။ဒါဆိုရင်ကျွန်တော်တို့အစီအစဉ်လေးကိုစလိုက်ကြရအောင်ဗျာ။ကိုတော့ကိုပြစ်သွားရတော့မယ်ဆိုတော့မင်းကျော်ပြန်ချီဦးကောင်း။ဦးကောင်းလို့ပြောလိုက်ရင်ကင်းဦးမင်းကြီးဦးကောင်းကိုပဲအားလုံးကပြေးညင်ပြီးကြမှာပါ။ဒါပေမဲ့အခုကျွန်တော်ပြောမယ်သူကတော့ကင်းဦးမင်းကြီးဦးကောင်းမဟုတ်ပါဘူး။ကင်းဦးမင်းကြီးနဲ့နာမည်တူတဲ့သူမင်းကျော်ပြန်ချီလို့ခေါ်တဲ့တနတ်ဝန်ဦးကောင်းဖြစ်ပါတယ်။ဒီဦးကောင်းကတော့လောင်မင်းတရားကြီးဦးအောင်တရားရဲ့အားအကိုးရဆုံးရဲဘော်ရဲဘက်တယောက်ဖြစ်ပါတယ်။ဟန်တော်ဝီရောက်မင်းကြီးမရှိတော့တဲ့နောက်မှာဒုတိယမြန်မာနိုင်ငံဟာပျက်စီးသွားခဲ့ရပါတယ်။ဒီအချိန်မှာမုတ်ဆိုးဘော်ရွာသူကြီးဦးအောင်စရာကမုတ်ဆိုးဘော်ရွာမှာထန်းလုံးတက်တိဆောက်ပြီးတော့လက်ရွေးစင်တရားကောင်68ယောက်တုံးနဲ့အတူတတိယမြန်မာနိုင်ငံဦးစွန်းကိုတီထောင်ခဲ့ပါတယ်။ဒီနေရာမှာလောင်မင်းတရားကြီးလက်ထက်တတိရှိမကျိတ်စစ်ပြီးလက်ရွေးစင်ရွေးချယ်ပုံကိုပြောပြချင်ပါတယ်။ချွန်ထက်တဲ့နှံတစ်ချောင်းကိုအစစ်ခံမဲ့သူကလယ်ဘင်းနဲ့တိုင်းတာထောင်ထားပါတယ်။အစစ်ခံမဲ့သူဟာလယ်ဘင်းရှေ့တက်တဲ့ထောင်ထားတဲ့နှံကိုအချိန်နဲ့ပြေးဝင်ပြီးအထိုးခံမှာဖြစ်ပါတယ်။လယ်ဘင်းအတိရောက်မှကျွမ်းကျင်တဲ့သူကနှံကိုဆက်ခနဲဖယ်ရှားလိုက်တာပဲဖြစ်ပါတယ်။အခက်မသိခဲ့ရင်တံရရသွားနိုင်တယ်လို့အသက်လည်းပြေဆုံးသွားနိုင်ပါတယ်။အဲဒီလိုပြင်းနေစဉ်မှာညနာတစ်ချက်မပြတ်ရပါဘူး။အပြေးချိန်မလျှော့ရပါဘူး။အဲ့ဒီလိုသူတွေကိုပဲလက်ရွေးစင်အဖြစ်ရွေးချယ်တာဖြစ်ပါတယ်လက်ရွေးစင်တွေကိုရဲရောင်မြန်မာဒါမှမဟုတ်ရင်ရဲမြန်မာဆိုပြီးတော့ခေါ်ဆိုကြပါတယ်သူရဲကောင်68ယောက်ထဲမှာအနှက်ဝုံဦးကောင်မုတ်ဆိုးချုံဘူလို့ခေါ်တဲ့ဦးတွန်းမဟာတိဟသူရဘွဲ့ရတဲ့ဦးသားမဟာစီသူလို့ခေါ်တဲ့ဦးနောက်နဲ့ဗလမင်းထင်လို့ခေါ်တဲ့ဦးလွင်တို့ဟာလက်ယုံးရည်နှလုံးရည်အလွန်ကောင်းကြတဲ့သူတွေအဖြစ်ထင်ရှားခဲ့ပါတယ်အထူးသဖြင့်ဦးကောင်ဦးတွန်းနဲ့ဦးသားတို့ဟာအလောင်းမင်းတရားကြီးရဲ့သားတော်ကြီးများဖြစ်တဲ့မောင်လောက်လို့ခေါ်တဲ့နောင်တော်မင်းကြီးနဲ့မောင်ရွလို့ခေါ်တဲ့ဆင်ပြူရှင်တို့နဲ့အတူတန်းတူအခွင့်ရေးပေးတာကိုခံခဲ့ရပါတယ်။ဦးကောင်းတို့သူရဲကောင်၃ယောက်ဟာဦးအောင်စေရရဲ့တိုက်ပွဲတိုင်းမှာရှေ့ဆုံးကနေပြီးရွရွချွန်ချွန်ပါဝင်ခဲ့ကြပါတယ်။တိုက်ပွဲတိုင်းနိုင်အောင်အစီအမံတွေနဲ့မဟာပြွာချမှတ်ပြီးတော့တိုက်နိုင်လို့ဦးကောင်းကိုဦးအောင်စေရကမဟာသိန်းနာပတိအဖြစ်အမြင့်ဆုံးမြှောက်ဆားခဲ့ပါတယ်။မင်းကျော်ပြန်ချီမင်းဟာမင်းကောင်မဟာသိန်းနာပတိအဲ့ကမဟာသိန်းနာပတိအနတ်ဝန်စတဲ့ယာရုပွင့်များစွာကိုလည်းပေးအပ်ခံခဲ့ရပါတယ်။ဦးကောင်းဟာအလောင်းမင်းတရားကြီးရဲ့တိုက်ပွဲတွေအောင်မြင်နိုင်ဖို့အဓိကစွမ်းဆောင်ပေးခဲ့တဲ့သူလို့ဆိုရရင်မမှားပါဘူး။အလောင်းမင်းတရားကြီးရဲ့ရံဘက်ငချင့်ညိုနဲ့စီးချင်းရှင်တိုက်ခိုက်ခြင်းနာမည်ကျော်မွန်စစ်သူကြီးဒလဘန်းရဲ့အညိုးတကြီးတိုက်ခိုက်မှုတွေကိုကြံ့ကြံ့ခံရင်ဆိုင်နိုင်ခဲ့သူလည်းဖြစ်ပါတယ်။မုတ်ဆိုးဘော်တိုက်ပွဲ၊ခင်ဦးတိုက်ပွဲ၊အင်းဝမျိုးသိန်းတိုက်ပွဲနဲ့ရန်ကုန်သိန်းတိုက်ပွဲစတဲ့နာမည်ကြီးတိုက်ပွဲတွေမှာအောင်မြင်ခဲ့တဲ့တင်နာပတိဦးကောင်ဟာတန်လင်းမြို့သိန်းတိုက်ပွဲအတွင်းမှာတော့တနတ်တန်ရာရရှိပြီးကြဆုံခဲ့ပါတယ်။တန်လင်းဟာပြင်သစ်တို့ရဲ့အကူအညီနေနဲ့လက်နက်အင်အားတောင့်တင်းနေတဲ့အချိန်မှာဦးကောင်ကဦးဆောင်တိုက်ခိုက်ခဲ့တာဖြစ်ပါတယ်။တန်လင်းမြို့ရုံးပေါ်မှာတနတ်တွေအမြောက်တွေတက်ဆင်ထားပြီးကုန်းမောင်ရဲမက်တွေကိုပြစ်ခတ်တိုက်ခိုက်ခဲ့လို့ကုန်းမောင်ရဲမက်တွေအကြဆုံများခဲ့တဲ့တိုက်ပွဲတစ်ခုလည်းဖြစ်ပါတယ်။အကြဆုံများနေပေမဲ့ဦးကောင်ဟာနောက်ဆုတ်ဖို့လည်းမပြောခဲ့ပါဘူး။သူဟာမြို့ရင်းကိုဝင်နိုင်မဲ့နီလန်းကိုပဲရှာကြံခဲ့ပြီးတပ်သားတွေကိုအားပေးခြင်း၊တုတ်ကဲခြင်းတို့ကိုပြုလုပ်နေပါတယ်။အဲ့ဒီအချိန်မှာပဲမြို့ရိုးပေါ်ကတနတ်အလက်20လောက်ကဦးကောင်းရှိတဲ့နေရာကိုစုပြုံပြစ်ခတ်လိုက်ကြပါတယ်။ရဲမက်တွေကစိုးရိမ်လို့ဦးကောင်းကိုနှမ်းကြည့်လိုက်တဲ့အချိန်မှာခံမပြတ်ကုတ်ကဲနေတာကြောင့်တနတ်မမှန်ဘူးလို့ထင်ပြီးစိတ်သက်သာရာရသွားကြပါတယ်။တကယ်တော့ဦးကောင်းဟာတနတ်တန်ရာကိုရရှိခဲ့ပြီးဖြစ်ပါတယ်။ဒါပေမဲ့တပ်သားတွေစိတ်သက်ကြမှာဆိုတာကြောင့်တန်ရာကိုအဝတ်နဲ့ကြက်ကြက်စီးပြီးဘာမှမဖြစ်တယ်လို့ကလေးဟန်ဆောင်ခဲ့တာဖြစ်ပါတယ်။စစ်ကဲကြော်ထင်ရွှေတောင်ကိုဆက်လက်တိုက်ခိုက်စေပြီး
ကိုယ်တိုင်ကတော့မင်းတရားကြီးရှိတဲ့တန်လျက်ဆုံးကိုလေနဲ့ဆင်းခဲ့ပါတယ်။လေစိတ်ကိုရောက်တဲ့အချိန်မှာဦးကောင်းရဲ့ကိုမှတွေးရတာရေချိုးထားတယ်လို့ဆွဲနစ်နေပါပြီ။အလောင်းမင်းတရားကြီးတန်လျက်ဆုံးကလမ်းမျောကြည့်လိုက်တဲ့အချိန်မှာလေတစ်စင်းအပြင်လှော်လာတာကိုတွေ့တော့ဦးကောင်းတိုင်ရန်ရရှိသွားပြီဆိုတာကိုသိခဲ့ရပါတယ်။အဲ့ဒီအချိန်မှာပဲမင်းတရားကြီးဟာဆုံးခဲ့ပြီလို့အာမင်နဲ့ပ
ကျွန်တော်တို့ရနေပင်ကိုရော့ကိုပြည့်၍တွားရချီတော်မီလို့ရှောက်ကျင်ပြီးရွှေတကုံစေဒီကိုအာယုံပြုကွယ်လွန်သွားခဲ့ပါတယ်။လောင်မင်းတရားကြီးကအလွန်စိတ်မကောင်းဖြစ်တော်မူကဥကောင်းကိုထီးပြူအုပ်ပြီးအဲကမဟာသိနာပတိဘွဲ့နဲ့ခန်းခန်းနာနာပင်းကျူပေးခဲ့တယ်လို့သိရပါတယ်။အပတ်နှစ်ကုန်းပေါင်းကိုပူးပေါင်းတီထောင်ခဲ့တဲ့ဥတုံရဲ့စတင်ခံလောင်မင်းတရားကြီးဥဟောင်းစရာရဲ့သူရဲကောင်းတွေနဲ့ မင်းကအနော်ရထားလို့ခေါ်တဲ့ဥတုံဟာလည်းတိုက်ရိုက်ခိုက်ကောင်းလာတဲ့သူတို့ဖြစ်ပါတယ်။သူ့ရဲ့စက်သိန်းကလည်းခြေကွဲဖွဲ့ရာကောင်းလွန်လာပါတယ်။မင်းကနော်ရထားဟာပုံပေါင်းတိုက်ပွဲတွေမှာခြေဆုံးကရွရွချွန်ချွန်တိုက်ခိုက်တတ်သူဖြစ်ပါတယ်။တိုက်တိုင်းနဲ့နိုင်တာကများခဲ့ပါတယ်။မင်းတရားကြီးအရေးမလှလို့ဆုတ်ခွာတဲ့အခါမှာလည်းနောက်ဆုံးမှာခြံပြီးကြံနေခဲ့ပြီးတော့မှဆုတ်လေရှိတဲ့သူ
Wayan Hara Yoria Tadigo Taiyin, Mindia Jiro Pian Levido, Siku Pia Mao, Soyin Naja, Mataipe, a wine camp alibare, Janet Tamupo Murigule, allow Mindia Jisigo, Lolaipare, Ugo Rangaro, Tasikali to Zane, Jane Gera, Chibare, Adilo Sokwa Laya Lama, allow Mindia Jiga, Nayo Santua Gebare, Saint Jushin Pilame, Niru Mindaga, Udon Tama, allow Mindia di Chimian Hare.ရင်းရပါသားကိုပြန်သိမ်းလိုက်တဲ့အပြင်နောက်ကျန်စစ်တီတွေကိုရဲခါမထောက်ရဘူးလို့အမိန်ချမှတ်လိုက်ပါတယ်။အဲ့ဒီအချိန်ကစပြီးဦးတုံးဟာမြေတူးမင်းသားအပေါ်ယုံကြည်မှုမရှိတော့ဘူးဖြစ်သွားခဲ့ပါတယ်။နောက်ဆုံးမှာဆက်ခွာလာရင်နေဇက်ကိုရောက်တဲ့အခါမင်းနေပြီးတော့ကိုမပြန်တော့ပဲတောင်ငူဘက်ကိုထွက်ခွာသွားခဲ့ပါတယ်။မြေတူးမင်းသားကလည်းဦးတုံးဟာစိတ်မူမမှန်ဘူးလို့နောင်တော်ကြီးမင်းကိုရှောက်
ခေါ်လို့မရတဲ့အဆုံးမှာဖန်ခေါ်ဖို့ကြံစီခဲ့ပါတယ်။တောင်ငူမင်းကဥတုံကိုတရားနိုင်ရာဖိတ်ပြီးဘုံမှု၆ဦးနဲ့ဥတုံကိုဖမ်းရန်ကြံစီခဲ့ပါတယ်။ဒါပေမဲ့ငယ်ကြောက်တွေဖြစ်တော့ကြောင့်ဥတုံနားကိုဘယ်သူမှမကပ်ရဲခဲ့ပါဘူး။တရားနာနေစဉ်မှာပဲရိမ့်မိသွားတဲ့ဥတုံဟာချက်ချင်းပဲထပြန်သွားခဲ့ပါတယ်။ စင်စီပြီးတော့နောက်ဆုတ်ထွက်ခွာနေချိန်မှာစက်တိုင်ကိုနှမ်းနဲ့ထိုးလိုက်ရာစက်တိုင်ဟာထုတ်ချင်းပုတ်သွားတာကြောင့်ဘသူမှစက်မလိုက်ရဲခဲ့ပါဘူး။ဥတုံအပေါ်တန်ရောစဉ်ကြီးရှာလှတဲ့နောင်တော်မင်းကြီးဟာဥတုံကိုထပ်ပြီးတော့ခေါ်စီပြန်ပါတယ်။ဥတုံရဲ့ရဲဘော်ရဲဘက်မင်းလှနော်ရထာတို့ကိုအကျိုးအကြောင်းရှင်းပြပြီးခေါ်စီခိုင်းပေမဲ့လည်းဥတုံကမလိုက်လာပါဘူး။အဲ့ဒီချိန်မှာဥတုံပြော
ကျွန်တော်တို့ကြောင်းကိုဆိုခဲ့ပါတယ်အချိန်မောင်းများစွာခေါ်ပေမဲ့ဥတုံကတော့မလိုက်ခဲ့ပါဘူးဒီလိုနဲ့ဥတုံဟာတက်စိတ်ကလေးတစ်စိတ်နဲ့အင်းဝကိုတက်သိမ်းလိုက်ပါတယ်မင်းခေါင်းတော်ရထားကိုကြောက်ရွံ့ကြပြီးဖြစ်တာကြောင့်ကြာရှည်စွာမခံပဲအင်းဝကလည်းအရှုံးပေးလိုက်ကြပါတယ်အဲ့ဒီအခါမှသာနောင်တော်ကြီးမင်းကဒီတိုင်းဆိုမဖြစ်တော့ဘူးငါတို့လောက်ကျန်မှဖြစ်တော့မယ်လို့ဆိုပြီးအင်
ပြင်ကနေပဲဝိုင်းရံပြစ်ခတ်နေလို့မြို့တွင်ပြည်သူတွေရဲ့အရေးကိုငဲ့ညာမိတဲ့ဥတုံဟာအနောက်တကားကနေတက်နေတူမြို့ပြင်ကိုဆက်ပါသွားခဲ့ပါတယ်အဲဒီလိုထွက်တာကိုသိရင်ပဲဘုံမှုတက်မှုတွေဟာနောက်ကနေလိုက်ကြပါတယ်ဒီလိုနဲ့မက်ခရာဘိုတီရိရွှေတောင်ဟာဥတုံကိုမိလာခဲ့ပါတယ်အဲဒီအခါဥတုံကဟဲတီရိရွှေတောင်ပစာမူရဲ့လိုက်လာတဲ့နေဘူးနေလိုက်ပါတယ်တီရိရွှေတောင်ကလည်းမင်းကိုဖမ်း
Lanha, the issue down lay on Nabego Pabi, Ningo Sidewind Wagabari. Eddie Cheney Mabe, the issue down lay Chow Lambi, Samala Yerobau. Now so Maro Taduha, Udo Nago Macayebe, a Wigan Nebe, the Catney Jabari. Udo Ye Better Damia Ati Nabi, Udo Le, the Nanjizan, Tito Gabari. Eddie Kamada, say short water, Udoha, Jogabata Kuma, Time Miro, Mind Green Nebare. Eddie Cheney would chong eating, Nirudang and Chickonga, Tito Abi. Tanyin Bimele and Nago, Maka Yege, Babu, Minghao Noyataha, Sisama, Man Hale, Tanatanago, Lanjivi, Nalon Lado, Ninu Nidago, Miema, Chong
ကျွန်တော်တို့နော်လစ်ခေါ်ရတာချက်နဲ့ကနေပြန်လဲကျူစွာလိုက်ပါတယ်ကျွန်တော်တို့ချုံကနေရုတ်တရက်ထွက်ပြီးမင်းခေါင်နော်ရထားကိုကြောက်ခဲကိုတွန်းချပါတယ်ဒါပေမဲ့သတိမလွတ်တဲ့မင်းခေါင်နော်ရထားဟာလက်ရလက်နဲ့ငချစ်ကောင်းကိုဖမ်းလိုက်ပြီးနှစ်ဦးသားလုံးခွေးသွားကြပါတယ်ငချစ်ကောင်းကကြောက်လန့်ပြီးကဲပါကဲပါလို့អော်လိုက်ရမှာနောက်ကနေတနတ်သမားတွေရောက်လာပြီးဝိုင်းဝန်းပြစ်ခတ်လိုက်တာမှာ
ကျွန်တော်တို့နော်လိဂျ်ခေါ်ရတဲ့အဖြစ်တစ်ခုအနေနဲ့တမိုင်းတွင်ခဲ့ပါတယ်။မင်းကောင်နော်ရထားဟာအသက်ဆုံးပြီးကာကွယ်လိုလို့နောက်ချန်နေခဲ့တာကိုပုံကန်ခြင်းလို့နောက်ချန်နေခဲ့လေလို့မြေရူးမင်းသားကအထင်မှားခဲ့ပါတယ်။အဲဒီလိုနဲ့ဒါကိုသိမ်းပြီးရိတ်ခါခေါ်လဲဖြတ်တောက်လိုက်တာဖြစ်ပါတယ်။မင်းကောင်နော်ရထားကလည်းမြေရူးမင်းသားကိုမယုံမကြည်စိတ်ဝင်ခဲ့ပြီး နေပြီးတော့ရောင်းရင်သူ့အတွက်အခြေအနေမကောင်းနိုင်တော့ဘူးလို့စိတ်ကထင်ခဲ့ပြီးအလိုက်သွားတာဖြစ်ပါတယ်။အဲ့ဒီအချိန်မှာပဲဆန်နာမပါဘဲနဲ့မင်းကောင်တော်ရထားဟာတဘုံအဖြစ်ကိုရောက်ခဲ့ရတာဖြစ်ပါတယ်။နောက်ဆုံးအနေနဲ့ဇာသိမ်းမလှခဲ့ပြန်တဲ့တူရဲကောင်းကြီးမဟာတီဟာသူရဥဒါပဲဖြစ်ပါတယ်။ဆင်ပြူရှင်မင်းလက်ထက်မှာရိုးရီယာတိုက်ပွဲတွေတရုတ်တွေရဲ့ကျူးကျော်တိုက်ပွဲတွေကိုအ
ဒီနေ့ကျွန်တော်တို့ပြောမယ့်စုရဲမင်းကျော်ပြန်ရှိဦးကောင်းဦးကောင်းတို့ပြောလိုက်ရင်တကယ်တော့ဝန်ကြီးမဟာတိဟသူရဟာဆင်ပြူရှင်မင်းလက်ထက်မှာကြော်ကြားခဲ့တာမဟုတ်ပါဘူးမဟာတိဟသူရဟာတတိယနိုင်ငံကိုစတင်ထူထောင်ခဲ့တဲ့အလောင်းမင်းတရားကြီးရဲ့သူရဲကောင်းကြီးရဲ့တဲ့60ရောက်ထဲမှာထိပ်ပိုင်းကပါဝင်ခဲ့တဲ့သူပဲဖြစ်ပါတယ်အနောက်ဝန်ဦးကောင်းမော်ဆိုးချုံဘူးဦးတော်တော်နဲ့အတ
ဒီကနေ့ကျွန်တော်တို့ရဲ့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 
ကျွန်တော်တို့နော်ရစ်ခေါ်ရတာချက်နဲ့ကနေပြန်လဲကြိုးစားလိုက်ပါတယ်ဖြစ်ပါတယ်တရုတ်တွေကိုရိခါဖြတ်တော့တိုက်ခိုက်ခြင်းကြောက်ကြားစနစ်နဲ့တိုက်ခိုက်စေခြင်းစတာတွေဟာမဟာတိဟသူရရဲ့အစီအစဉ်တွေပဲဖြစ်ပါတယ်လေးကျင်းစလုံးတရုတ်တွေကိုအနိုင်ရရှိပြီးတဲ့နောက်ကျန်ဖို့မှုတွေကဆက်လက်တိုက်ခိုက်ရန်ပြောလာကိုလက်မခံဘဲနှစ်ဖက်ပြည်သူတွေကိုငဲ့ညာပြီးစစ်ပြင်းရင်းစေခဲ့ပ
ကိုမင်းလက်ထက်မှာအသက်ဝန်ကြီးဘိုးတော်ဗတော်မင်းလက်ထက်မှာဝန်ကြီးစသဖြင့်တာဝန်တွေထမ်းဆောင်ခဲ့ပေမဲ့လည်းဖောက်ဖက်နေရာ80နှစ်ခုနဲ့ပေခွာရီလ20တောင်းရနေမှာစီတာမင်းသားနဲ့အတူတူပူးပေါင်းနန်းလူရန်ကျန်စီတယ်လို့အထင်မှားပြီးကိုမြင့်ခံခဲ့ရပါတယ်အဲဒီလိုနဲ့အထင်မှားခဲ့ခြင်းကပဲတိုက်တန်းအောင်စစ်သူကြီးရဲ့စက်သိမ်းမလှခဲ့တဲ့မိဂိုးဖြစ်သွားခဲ့ပါတယ်ကဲမိတ်ဆွ
ကျွန်တော်တို့ကလည်းမိတ်ဆွေတို့ကိုဘဟုတုတရရရှိစေခဲ့ရင်ကျွန်တော် channel လေးကို subscribe လုပ်ပေးခဲ့ပါဦးเนาะအားလုံးကြော်ရှင်ကြပါစေခင်ဗျာ